နတ်ဆင်သူအားလုံးအဆင်ပြေပြီးခင်ကြပါစေလို့ရှေးဥစွာဆန္ဒပြုလိုက်ပါရစေ။ဆင်နော Oreo Book ပိုင်းဆက်ကနေ Life Key 7အနေနဲ့တင်ဆက်ပေးခြင်းနဲ့စာအုပ်လေးကတော့မောင်မျိုးထုတ်ရုခဗေဒရေးသားထားတဲ့ကိုရီးယားတို့အခွန်စနစ်အပြောင်းတစ်စိတ်တစ်ဆောင်ဆိုတဲ့စာအုပ်ထဲကစာပိုင်းလေးတချို့ကိုတင်ဆက်ပေးခြင်းပါတယ်။ Quaker ODA Policy မနက်ပိုင်းမှာ Quaker Orientation and Welcome Ceremony ကိုတက်ရောက်ပြီးနောက်အဆောင်ပြန်လာကြပါတယ်။အခန်းပြန်ရောက်တော့ကျွန်တော်မသိမဲထားခဲ့တဲ့အိယာသိမိသားဖနက်ဆက်ပြတပုတ်တန်သွားတိုက်စေးအစ်စ်လဲပြီးသားအမိုက်လဲသိမ့်ပြီးသားဒီတိုင်းချွတ်ထားခဲ့တဲ့အဝတ်အစားတွေလည်းခောက်ထားတိမ်ထားပြီးသားစာအုပ်တွေကိုတော့တတ်တတ်ရရဲ့စီပေးထားပြီးသားအပါအိမ်ကလေဒီတောင်အဲ့လောက်အဟိမပြောတော့ဘူးဘော်ဘော်တွေကယုံရတာမဟုတ်ဘူးဆရာဒေးဗစ်တို့မျိုးမောင်မောင်တို့လိုကင်မရာတရေတွေကစကန်ရှော့လုပ်ပြီးတိုင်နေမှဖြင့်တလောက်တောင်စမတ်ဖြစ်နေတာတွေးမိလာတယ်။အော်သူတို့စီကဝန်ထမ်းဘဝခဏလေးခံစားရတာတောင်တလောက်ကျေနပ်စရာကောင်းနေရင်အများရောဝန်ထမ်းတွေဆိုဘလောက်တောင်ကျေနပ်နေကြမလဲလို့ကွာချက်ကွာချက်အဲ့ဒီမှာစတွေ့တာပဲဖြည့်တွေးလေးတော့တွေးကြည့်ပါတယ်ဒီကောင်နေကြရင်ငပြင်းနေဖြစ်လာမယ်တို့တွေကတော့မပြင်းနိုင်အောင်လုပ်နေတော့နောက်ဆိုသူတို့ကိုကြော်ပြီးတိုးတက်လာမယ်လို့ခဏအနားယူပြီးနေ့ခင်ပိုင်းဝါ့ရှော့ပြန်ဝင်ကြတဲ့အခါမန်နေဂျာလီချန်ဝူကွိုက်ကာရဲ့ကွိုက်ကာ ODA policy ကိုလေ့လာခွင့်ရပါတယ်တောင်ကိုရီးယားနိုင်ငံဟာ1950ပြည့်နှစ်မှာတဦးကြဝင်ငွေ US ဒေါ်လာ63ကနေ1980မှာ US ဒေါ်လာ1000အထိတိုးတက်လာခဲ့ပြီး2000ပြည့်နှစ်မှာတော့ US ဒေါ်လာ2000ဖြစ်လာခဲ့တယ်လို့ဆိုပါတယ်။စာနဲ့သာမကကြောင်းလဲလာမှုအဆင့်ဆင့်ကိုဗီဒီယိုရှိုးနဲ့တင်ပြထားရမှာ1960ပြည့်နှစ်ကစိုးမြို့လယ်မှာရှိတဲ့မြောင်းကလေးဟုတ်ပါတယ်။ချောင်းလို့တော့မခေါ်တာအောင်ခက်ချင်းချင်းမြောင်းကလေးပါစုပ်ပြတ်တက်နေတဲ့တဲအိမ်တွေရဲ့နောက်ဖေးအဖီလေးတွေဖယိုဖယဲစီကတွဲလို့နေတာကျွန်တော်တို့မဟာရန်ကုန်ရဲ့ပစွန်တောင်ချောင်းလောက်တောင်ချောင်းမွေးချောင်းတောင်မပြောင်းမင်္ဂလာတောင်ညွန့်ဒိုဘီတန်းကြတဲ့ကမြောင်းလောက်တောင်မြောင်းရည်မြောင်းသွေးမရှိပကတိစုပ်ပြက်လို့ပြထားတဲ့ slide ကြည့်နေရင်တော့မြောင်းပုံနဲ့ရသလိုလိုအိမ်သာနဲ့ထွက်နေသလိုလိုသို့တော့2030အဲ့ဒီမြောင်းကလေးကိုမြင်ရတဲ့မြင်ကွင်းနဲ့ဗျာကျွန်တော်တို့ကများငအမှတ်နေလားမသိဘာမှမဆိုင်ဘူးတားနာလိုက်တဲ့ concrete ဘောင်နဲ့ပန်းချံပန်းအလှတွေနဲ့အပန်းဖြေတဲ့သူတွေနဲ့ကောင်းလိုက်လှလိုက်တဲ့မြင်ကွင်းနဲ့တာယောင်လိုက်ပုံများမြတ်စွာဘုရားလက်ထက်ညီတော်အာနန္ဒာပြောသလိုမြောက်အိုမကြီးနဲ့ဇနပရကလျာဏီကြွားသလိုကြွားတာဘယ်ဒီလောက်ကောင်းတဲ့မြောင်းနဲ့ဒီလောက်ဆုပ်တဲ့မြောင်းတခုတည်းပါလို့လိန်များပြောနေသလားပဲအဲ့ဒီလို1960နဲ့2030နှစ်ပေါင်း50အကြာပြောင်းလဲလာတာဟာ GAP ကြောင့်ပါတဲ့GAP ဆိုတာအဟအလွတ်ကွာခြားမှုများလားလို့ဆရာချန်ဝူးရှင်းပြမှသိရပါတယ် GAP ဆိုတာ G Government National Development Plan A Assistance from International Community P People's Will to Make a Better Country ဖြစ်ပါတယ်တဲ့ G ဆိုတဲ့ Government National Development Plan အစိုးရရဲ့ဖွံ့ဖြိုးမှုအစီအစဉ်တွေထဲမှာ industrialization စီးပွားရေးဆိုင်ရာအခြေခံအဆောက်အုံတွေဆက်ယုံတွေဖွံ့ဖြိုးတိုးတက်စေဖို့ပြည်တွင်းကိုသာအာယုံဆိုင်သွင်းကုန်အစားထိုးဖို့လောက်သာအာယုံမထားဘဲပြည်ပကိုဈေးကွက်အရချဲ့ထွင်တာတွေဆောင်ရွက်ဖို့ဖွံ့ဖြိုးမှုအစီအစဉ်တွေကိုအစိုးရရဲ့ဥဆောင်မှုနဲ့ဟန်ချက်ညီညီဆောင်ရွက်ဖို့ဈေးကွက်စီးပွားရေးကိုပြည်ပြန်အောင်ဖော်ဆောင်ပေးဖို့နဲ့တိုးတက်မှုဦးစားပေးနည်းဖြူဟာကိုအကောင့်ထဲပေါ်ဖို့ဆိုတဲ့အချက်၅ချက်နဲ့ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ဒီနေရာလေးမှာပြောချင်တာကဖွင့်ပြောတာနဲ့တိုးတက်တာမတူဘူးဗျ။ဘာမတူတာလဲဆိုတာရှင်းပြနေရင်ပြောချင်တဲ့ခီးစဉ်နဲ့ workshop အကြောင်းရှင်းနေမှာဆိုလို့မတူဘူးလို့ပဲပြောထားပါရစေ။မတူရခြင်းကိုသိချင်လာလို့ကျွန်တော်ကိုယ်တိုင်အခုရန်ကုန်စီးပွားရေးတက္ကသိုလ်မှာညနေပိုင်း Master of Development Study ပြန်တက်နေရတာပါ။တကယ်ကိုအကျိုးရှိပါတယ်ဟဲဟဲဒါကြော်ညာဝင်တာပါ A ဆိုတာ Assistant for International Community ပါ A မှာပါတဲ့ပထမအချက်ကနိုင်ငံတကာအကူအညီ AIDS ဖြစ်ပါတယ်တောင်ကိုရီးယားကိုအဓိကကူညီပံ့ပိုးပေးခဲ့တဲ့နိုင်ငံတကာအကူအညီတွေထဲမှာသူတို့ကိုလိုနီလုပ်ခဲ့တဲ့ဂျပန်အမေရိကန်ဂျာမနီနဲ့အိန္ဒိယတို့ကအများဆုံးကူညီပါတယ်ပထမပမာဏအနေနဲ့1945 1995မှာ ODA အကူအညီ 12.8 ဘီလီယံခန့်ရှိခဲ့တယ်လို့ဆိုပါတယ်ဒုတိယအချက်ကတော့ရလာတဲ့အကူအညီတွေကိုရောသူတို့ရှာဖွေလို့ရသမျှငွေကြေးအလုံးကိုအခြေခံအဆောက်အုံတွေမှာပုံအောင်သုံးခြင်းပါပဲ
မိမပြတ်မှာတော့ e government ဆိုရဲ e လဲဆက်လို့ရပြီပေါ့မိပြမမှန်သေးပဲ ee on နေလို့ကတော့ order နေ e ရှိတာပဲအဖတ်တင်ပါလိမ့်မယ်လျှက်စစ်လဲမှန်လမ်းတွေလဲကောင်းစိတ်ကမ်းတွေအစ်စ်မြင့်လိုအပ်နေတဲ့စက်မှုအခြေခံအဆောက်အုံတွေကိုတည်ထောင်ပြီးမှကျန်တဲ့စီးပွားရေးတွေကအရှိန်အဟုန်နဲ့တိုးတက်လာခဲ့တာဖြစ်ပါတဲ့တတိယအချက်အနေနဲ့ training program လေ့ကျင့်သင်ကြားပေးမှုဖြစ်ပါတယ်ကဏ္ဍအလိုက်လိုအပ်တဲ့လေ့ကျင့်သင်ကြားမှုကိုအထူးတလဲဂယုစိုက်ကိုဆက်လုပ်ခဲ့ပါတယ်ဆက်ရုံအလုပ်ရုံတွေအတွက်စက်မှုသင်တန်းတွေလျှက်စစ်သင်တန်းတွေတောင်မှကကိုရီးယားတနိုင်ငံလုံးအင်္ဂလိပ်စာသင်ကြားမှုကိုလှုပ်ရှားမှုအသွင်နဲ့ဆောင်ရွက်ခဲ့ပါတယ်မတင်မနေရအစုအဖွဲ့တွေစုဖွဲ့ပြီးသင်ကြားလေ့ကျင့်ခဲ့ကြပါတယ်သင်ကြားမှုဘလောက်ဆွေးနွေးခဲ့တယ်လဲဆိုတာလူစုစုနဲ့စောင့်ဆိုင်နေကြတဲ့နေရာတိုင်းမှာကိုရီးယားလူမျိုးတွေဟာအသက်ကြီးပိုင်းကအသင့်ဆောင်လာတဲ့စာအုပ်ကလေးတွေထုတ်ဖတ်နေကြတာလူငယ်ပိုင်းကဖုန်းတွေတက်ဘလက်တွေကိုယ်စီဖွင့်လို့အွန်လိုင်းမှာစာဖတ်နေကြတာကိုကျွန်တော်တို့နေခဲ့ရတဲ့ကာလတစ်လျှောက်တွေ့ခဲ့ရပါတယ်သရုပ်ထအချက်အနေနဲ့ကျွမ်းကျင်တဲ့ expert တွေကိုဖိတ်ခေါ်တင်ကြတာကျွမ်းကျင်တဲ့ပညာရှင်နိုင်ငံတွေစီတွားရောက်တင်ကြတာတွေကိုတောက်လျှောက်ဆောင်ရွက်ခဲ့တာပါပဲတတိယမြောက်စာလုံး PE ဆိုတာ People Want to Make a Better Country မှာပထမချက်က Parents Zeal for Education ဆိုတဲ့မိဘတွေကသားသမီးတွေကိုပညာရေးနဲ့ပတ်သက်လို့တိုးတက်အောင်တက်မြောက်အောင်လုပ်ပေးခြင်းနဲ့စိတ်ဓာတ်အခမ်းမြင့်မားတာပါပဲကိုရီးယားတွေပညာလူလားမှုဟာအခုအချိန်မှာမျိုးဗီဇာကပါလာသလားထင်ရလားအောင်ထပ်တန်ပြင်ပြပါတယ်။ကျောင်းမှာညဘက်၁၂နာရီနောက်ပိုင်းမိတ္တူဆွဲစရာရှိလို့မိတ္တူဆက်ရှိတဲ့အခန်းကိုလာတဲ့အခါအခန်းထဲကကွန်ပျူတာတွေရှိမှကိုရီးယားကျောင်းသားကျောင်းသူတွေစာဖတ်နေကြပရင့်အုတ်တွေထုတ်နေကြတာကိုတွေ့ရပါတယ်။အဆောင်ကိုခတ်တုတ်တုတ်လမ်းလျှောက်ပြန်ခဏနေပြန်ရောက်လာကွန်ပျူတာဖွင့်အင်တာနက်သုံးစာဖတ်တကယ်ကိုအငမ်းမရသိကျင်တက်ချင်လို့လေ့လာနေကြတာကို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 ရှက်စိတ်နဲ့သူတို့ကိုလေးစားမိခဲ့ရပါတယ်။ဒုတိယအနေနဲ့ private tutoring ကိုယ်တိုင်လေ့လာသင်ယူမှုအတွက်အဓိကအထောက်အကူအဖြစ်ကိုပိုင်တင်တန်းတွေကလေ့ကျင့်သင်ကြားပေးမှုကိုအစိုးရကထောက်ပံ့ကူညီပေးတာပါပဲ။ကိုလို့စီကတော့ကျူရှင်ပြတဲ့ဆရာအဖမ်းခံရမယ်ဆိုလားဘာဆိုလား။တတိယကလူမှုအဖွဲ့အစည်းပုံစံတစ်ကိုတီထောင်ခြင်းနဲ့စရုပ်ထကစိတ်ဓာတ်ပြုပြင်ရေးကိုအမျိုးသားရေးအရေးအပါဆုံးလှုပ်ရှားမှုအဖြစ်ဆောင်ရွက်ခြင်းတို့ဖြစ်ပါတယ်။လှုပ်ရှားမှုတွေရဲ့စံပုတ်တွေကလုံလဆိုင်တာပါ။ကိုအားကိုကိုပါ၊စီးတုံးညီညွတ်ပါလို့ဆိုပါတယ်။ကျွန်တော်တို့စံပုတ်တွေလောက်မရှိတာလက်တွေ့ကြတာ for show မဟုတ်တာကိုတွေ့ရပါတယ်။ကိုရီးယားနိုင်ငံဟာ1910မှာဂျပန်ကိုလိုနီဘဝကိုကျရောက်ခဲ့ရပါတယ်။1945ဂျပန်ကိုလိုနီဘဝကလွတ်ပြန်တော့ကွန်မြူနစ်နဲ့ဒီမိုကရေစီနှစ်ပိုင်းအကွဲမှာတောင်ကိုရီးယားနဲ့မြောက်ကိုရီးယားအဖြစ်ကွဲခဲ့ရပြီးတောင်ကိုရီးယားနိုင်ငံကအမေရိကန်စစ်အုပ်ချုပ်ရေးအောက်မှာ1948အထိနေခဲ့ရပြန်ပါသေးတယ်။1948တောင်ကိုရီးယားရဲ့လို့ရက်တီမဲမှမကြံသေး1950မှာတောင်နဲ့မြောက်စစ်ပွဲစတင်ဖြစ်ပွားခဲ့ရပါတယ်။25ရက်6လ1950မှာစခဲ့တဲ့တောင်နဲ့မြောက်စစ်ပွဲကို1953မှာရပ်ဆိုင်းနိုင်ခဲ့ပေမဲ့2014ကျွန်တော်တို့ရောက်ချိန်အထိပြန်မပေါင်းစည်းနိုင်သေးပါယခုပြန်လည်တင့်ညံ့နေကြပါပြီစစ်ပွဲတံကြောင့်တောင်ကိုရီးယားနိုင်ငံရဲ့ဒုက္ခမြင်ကွင်းဓာတ်ပုံမှတ်တမ်းတွေဗီဒီယိုမှတ်တမ်းတွေရုပ်ရှင်မှတ်တမ်းတွေကို Seoul National Museum မှာမြင်ရတော့ဒုနိုင်ငံထက်ပိုဆိုးခဲ့လေသလားလို့သိမြင်နားလည်ရပါတယ်သို့တော်လည်းကိုရီးယားတို့ GAP ကိုထိထိရောက်ရောက်စေတနာပါပါအကျိုးရှိအောင်အသုံးချလိုက်တဲ့အခါ1953ကနေနှစ်ပေါင်း62နှစ်အကြာ2015မှာတောင်ကိုရီးယားရဲ့ဆန်ဆောင်းတွေပြိုင်ဖက်နိုကီယာကိုအနိုင်ရခဲ့ပါပြီစစ်တမ်းနဲ့ဆင်းရဲမွဲတေသောနိုင်ငံဘဝမှသည်ယနေ့သူတစ်ပါးနိုင်ငံတွေကိုကူညီမှုပေးနိုင်သောချမ်းသာသည့်နိုင်ငံတနိုင်ငံဖြစ်လာခဲ့ပါသည်ကျော်ထွတ်စီကြောက်ချက်ဝေးလာလို့ဆိုထားတဲ့ဆိုင်းဘုတ်ကန်ပြီးလမ်းလျှောက်မဲ့တချင်းတွေက rap စာသားလေးလိုပဲနိုင်ဝက်တနိုင်နဲ့တော့ဒိုင်းနမိုတော်မလုတ်တတ်ပါစွန်ရဲလို့ဖြစ်ဖို့ကိုရီးယားတို့စိတ်ဓာတ်ကိုပြင်ခဲ့ကြတာနှစ်ပေါင်း60ကြာခဲ့ပါတယ်ရံပွဲတွေရက်ခဲ့ကြပါတယ်လက်ညိုးတွေကိုရုပ်သိမ်းလို့လက်ချောင်းကလေးများအားလုံးကိုအတွင်းဘက်လှည့်ပြီးစုစည်းလို့တွဲနိုင်ခဲ့ကြပါတယ်ပညာကိုရှေ့တန်းတင်ခဲ့ပါတယ်ကိုကျိုးတွေစွန်ခဲ့ကြပါတယ်ဒါတွေကြောင့်လည်းဒီကနေ့တောင်ကိုရီးယားဖြစ်လာတာပါတောင်ကိုရီးယားနိုင်ငံတိုးတက်ဖို့အရေးပါခဲ့တဲ့ AIND ပြပအကူအညီတွေရဲ့တမိုင်းကိုဆက်လက်လေ့လာခွင့်ရခဲ့ပါသေးတယ်။တောင်ကိုရီးယားနိုင်ငံဟာ1945ကနေ1995နှစ်ပေါင်း90မှာပြပအကူအညီအဖြစ်အမေရိကန်၊ဂျပန်၊ဂျာမနီနိုင်ငံများနဲ့ IDA
ADB စတဲ့နိုင်ငံတကာအဖွဲ့အစည်းများထံကနေလက်ခံရယူခဲ့ရတဲ့ ODA ပမာဏသည်စနစ်သက်သက်မှ၈ဘီလီယံရှိခဲ့ပါတယ်။နိုင်ငံတကာကနေအကူအညီရယူတဲ့အခါ1963ဝန်းကျင်ကစလို့တင်နန်းစရာများဖိတ်ကြားတင်ယူလေ့ကျင့်ခဲ့ကြပါတယ်။1969ဝန်းကျင်မှာတော့ကျန်းကျင်ပညာရှင်များရဲ့အကူအညီများကိုရယူခဲ့ပါတယ်။1989မှာတော့အလူခံနိုင်ငံကနေအလူရှင်နိုင်ငံအဖြစ်စတင်ပြောင်းလဲနိုင်ဖို့ AID supplies များထူထောင်ခဲ့ပြီးတဲ့နောက်1989မှာမိမိထက်စင်ရတော့နိုင်ငံများကိုကူညီဖို့အဖွဲ့အစည်း EDCF ကိုထူထောင်နိုင်ခဲ့ပါတယ်။1992ခုနှစ်မှာကွိုက်ကာကျွန်တော်တို့တက်ရောက်နေတဲ့အကြောင်းကိုတည်ထောင်ပြီးနိုင်ငံတကာအကူအညီလက်ခံသူမှသည်ပေးသူအဖြစ်ကိုပြောင်းလဲနိုင်ခဲ့ပါတယ်။2010မှာတော့ OECD နဲ့ DEC အဖွဲ့ဝင်နိုင်ငံအဖြစ်ဝင်ရောက်လို့ဖွံ့ဖြိုးမှုအကူအညီများပြန်လည်ပေးအပ်လာနိုင်ခဲ့ပါတယ်။အဲ့ဒီလိုအလူခံနိုင်ငံဘဝကနေအလူရှင်နိုင်ငံဘဝရောက်အောင်ဆောင်ရွက်ခဲ့တဲ့အတွက်စီးပွားရေးအရာအားကောင်းသောနိုင်ငံအဖြစ်ရောက်ရှိစေခဲ့တဲ့စီမံခန့်ခွဲမှုကဦးဆောင်ခဲ့တာဖြစ်ပါတယ်။2010ပြည့်နှစ်အခြေအနေမှာတောင်ကိုရီးယားရဲ့ပြည်သူပြပနိုင်ငံများကိုပေးအပ်တဲ့အကူအညီ ODA ဟာ GNI ရဲ့3.1%နှစ်ရာခိုင်နှုန်းရှိနေတာဖြစ်ပြီး2015ခုနှစ်မှာ GNI ရဲ့3.25%ရာခိုင်နှုန်းအထိရောက်ရှိအောင်ဆောင်ရွက်သွားဖို့ရည်မှန်းထားတယ်လို့သိရပါဗျ။အော်ချမ်းသာလာပြီဆိုတော့ဂုဏ်သိက္ခာရှိအောင်များများလှူပြနိုင်တာပေါ့။နောက်တစ်ဆက်တည်းလည်လာခွင့်ရတာကတော့ကိုရီးယား ODA မှာကွိုက်ကာရဲ့အခန်းကဏ္ဍပါ။ကွိုက်ကာဆိုတာကိုရီးယား International Corporation Agency ကိုအတူကောက်စလုံးသုံးထားတာဖြစ်ပါတယ်။ကွိုက်ကာရဲ့အဓိကရည်မှန်းချက်၃ချက်အနေနဲ့ Project in the Fee, Quaika Fellowship Program, CIAT နဲ့ Volunteer Program, World Friends Korea တို့ပဲဖြစ်ပါတယ်။ကွိုက်ကာလုပ်ငန်းများဆောင်ရွက်တဲ့အခါမှာပေးထားတဲ့အကူအညီတွေကိုထိရအောင်သုံးစွဲခြင်းဖြစ်ဖို့အတွက်ဗဟိုချုပ်ကန့်မှုကိုလျှော့ချပြီးကူညီမဲ့နယ်ပယ်ကိုအထူးသီးသန့်အာရုံစိုက်ဆောင်ရွက်ခြင်းနဲ့သက်ဆိုင်ရာနိုင်ငံအစိုးရတွေလူမှုအဖွဲ့အစည်းတွေနဲ့နိုင်ငံတကာအတိုင်းဝိုင်းတွေကိုစင်စက်မပြတ်ပြည့်ပြည့်စုံစုံပူးပေါင်းဆောင်ရွက်တဲ့လုပ်ငန်းစဉ်တည်ဆောက်ခြင်းတို့ကိုအားပေးကူညီမှုပြုပေးတဲ့အဖွဲ့အစည်းဖြစ်ပါတယ်။ဦးစားပေးကဏ္ဍများအဖြစ်စက်မှုနဲ့စွမ်းအင်ကဏ္ဍ၊ပညာရေးကဏ္ဍ၊ကျန်းမာရေးကဏ္ဍ၊အုပ်ချုပ်ရေးကဏ္ဍနဲ့စိုက်ပျိုးရေး၊တစ်တောနဲ့ရေထွက်ပစ္စည်းကဏ္ဍတို့ကိုစီစဉ်ထားရှိပြီးကူညီမှုပေးတဲ့အခါဖွံ့ဖြိုးမှုစီမံကိန်းများလက်ကျင့်ပညာပေးအစီအစဉ်များလှူအားပေးအကူအညီများအများပိုင်နဲ့ပုဂ္ဂလိကပိုင်ပူးပေါင်းဆောင်ရွက်မှုအစီအစဉ်များနဲ့အခြားအကူအညီများလို့စီစဉ်သတ်မှတ်ထားပြီးကျွန်တော်တို့10ဦးတက်ရောက်ခဲ့ရတဲ့ Capacity Development of Task Administration မြန်မာအလုပ်ယုံဆွေးနွေးပွဲဟာအောက်ချုပ်ရေးကဏ္ဍအတွက်ပေးတဲ့လက်ကျင့်ပညာပေးအစီအစဉ်တစ်ခုဖြစ်ကြောင်းသိရှိရပါတယ်သင်ခန်းစာပြီးတဲ့နောက်မှာတော့ကိုယ်အခန်းကိုပြန်နားကြပြီပေါ့ဗျာကိုယ်အခန်းကိုပြန်ရောက်တော့မှပဲခြေလွတ်လက်လွတ်အနားယူရပါတော့တယ်ဒီလိုနဲ့ကြိုက်ကတနေ့သာခိတရိုက်ဆိုင်လို့အိတ်ချိန်ရောက်ခဲ့ပါတော့တယ်အိမ်မဲမကြံရသေးခင်မှာပဲတင်မန်းနှွမ်းနယ်မှုတွေကိုဖြည့်ဖြောက်ဖို့ KTV သွားမလားလို့ငဲတော်လဲနှံ့ဆက်နေတဲ့ကိုမျိုးမင်းလက်ကမေးလာပါတယ်ဘယ်ထိသွားရမှာလဲဆိုတော့ဒီကြောင်းထဲတွင်နဲ့မယုံတော့ဝက်ယုံတော့ဝက်နဲ့ကျွန်တော်တို့ခြိတက်လာခဲ့ကြတာဟုတ်ပါတယ်တကယ်ပဲကြောင်းထဲမှာတင် KTV အခန်းဆင်ပေးထားပါတယ်။တချင်းဆိုဖို့ဆက်တွေတီးစရာဂီတာတွေနဲ့နားနေအပန်းဖြေနိုင်အောင်စီစဉ်ထားတဲ့အခန်းကိုရောက်ခဲ့ပါတယ်။ကြိုက်ကကြောင်းသားများအတွက်ကစားမလားနားမလားအားလုံးအဆင်သင့်ပဲကိုအဲ့ဒီနေရာရောက်မှလူကြီးဆိုတာအလကားလူကြီးဖြစ်တာမဟုတ်တရက်ပြီးတရက်အသက်ကြီးလာလို့လူကြီးဖြစ်တာဆိုတဲ့ဆရာမန်းထာဦးစန်းမြင့်ဦးလက်ထောက်ညွှန်မှုငိမ့်စကားကအမှန်ဆိုတာသိလိုက်ရပါတယ်။အကိုကြီးဦးထင်လင်းကျော်လေးစန္ဒရာချစ်စွေအစာချီတဲ့ဂန္ဓဝင်တချင်းစီဒီတွေအစင်သင့်တည်လာခဲ့တဲ့ကိုဗျဒီနေရာမှာကျွန်တော်တို့အငယ်တွေညံ့သွားပါတယ်လူကြီးဆိုတာတောင်းစီအောင်စီစဉ်တတ်ပေတကိုဗျသို့တော်လဲပေါ့လေဟိဟိဆက်တဲ့သူ့အခွေတွေထဲ့ဖွဲ့တော့မှမြန်မာခွေများကိုတောင်ကိုရီးယားဆက်ကမဖတ်ပါခင်ဗျာအကြိမ်ကြိမ်စူးစမ်းပေးပါတော့လဲမအောင်မြင်တဲ့အစိုးမှာတော့ကိုမျိုးမင်းလက်ရဲ့ကိုအောင်သူထူးရဲ့ကျွန်တော်ရဲ့သူတို့ဆက်ထဲရှိတဲ့အင်္ဂလိပ်တချင်းမြန်မာအစိုးရတွေကမြန်မာမှုပြုထားပြီးဖြစ်လို့အလိုက်အထိုက်စိုးရိမ်တဲ့တခြင်းများကိုကိုစီဟဲလို့ပေါ့အမတော်နှစ်ယောက်နဲ့ခေါင်းဆောင်အကိုကြီးဦးတန်းစော်ဝင်းတို့ဆိုဖို့လဲထည့်ပေးလိုက်ရသေးတယ်ကျွန်တော်တို့တယောက်တစ်လက်စီဟဲကောင်းနေချိန်မှာတော့အကိုကြီးအောင်ထွန်းလေးအဲ့လေဦးထင်လင်းကျော်တယောက်နှကန်းတော်ဆူမျက်နှာတော်ညွညိုငကူကမဖြူတဲ့မျက်နှာနဲ့အောက်ဤတီးခံနားထောင်တော်မူလျက်ပေါ့
အကိုကြီးရေချစ်လို့စားတာစိတ်မဆိုးနဲ့နော်အကိုကြီးစိတ်ဆိုးရင်မလှလို့မဆိုးလည်းမလှပါဘူးထိုနေ့ညကတော့ကိုမျိုးမင်းနဲ့ဂျေစုနဲ့ဂျိုဆောင်တို့မြေမှာပိုးသချင်းများကိုမြမပြီကအတန်ဆိုးတွေနဲ့အာပါရိယအတန်လွင့်နိုင်ခဲ့ပါတော့တယ်ခင်ဗျာကုံယူပွဲခံ action plan 28ရက်နေ့မနက်ပိုင်းတပိုင်းလုံးကတော့ကျွန်တော်တို့မြန်မာအဖွဲ့ရဲ့ action plan presentation ပါပဲကျွန်တော်တို့ခေါင်းစဉ်3ခုလုံးအတွက်အဖွဲ့3ဖွဲ့ဖွဲ့ပြီးရှင်းလင်းတင်ပြมาဖြစ်တဲ့အကြောင်းကြေညာလိုက်တာနဲ့ဆရာကင်ဝန်တာအာရလက်ခုပ်တီးလို့စူးစမ်းခဲ့ပါတယ်ဘာကြောင့်လဲဆိုတော့အချို့အချို့တော့နိုင်ငံတွေကအဖွဲ့တွေအနေနဲ့ခေါင်းစဉ်တစ်ခုကိုတော့ဖြစ်ဖြစ်ညီအောင်စူးစမ်းတင်ပြနိုင်တာမို့ပါတဲ့ပွဲမထွက်ခင်ပဲမြမဆိုတာအလုတ်ကိုရှောင်းအချောင်းလိုက်ပြပနိုင်ငံအလဲအပတ်အလကားလိလအလကားလာခွင့်ရနဲသလားဆိုတဲ့သူတွေမဟုတ်ပဲတကယ်ကိုကိုတိုင်းပြည်တိုးတက်စေခြင်းနဲ့စိတ်ဓာတ်အပြည့်နဲ့အလုတ်လုပ်ဖို့တင်ယူဖို့အမြဲတက်ကြွနေသူတွေလည်းရှိပါကြောင်းမြင်စေနိုင်ခဲ့တဲ့အတွက်ပင်ပန်းရာကျိုးနှက်ခဲ့ရပါတယ်ငငယ်ကိုငချင်တော့ကိုပြန်ချင်ပေးမှာပေါ့နော်ကျွန်တော်တို့အဖွဲ့၃ဖွဲ့လုံးရဲ့ action plan presentation များပြီးဆုံးတဲ့အခါဆရာကင်မြတ်မိကွန်းတွေထေရအကြံပြုတာတွေမှတ်ရနဲ့အချိန်ဘလို့ကုန်မမသိအိတ်ငိုက်ဖို့ဝေးအားလုံးလမ်းဆန်းစွာမှတ်သားလို့အောင်မြင်စွာဖြတ်တန်းခဲ့ချရပါတယ်ဆရာကင်မြတ်အကြံပြုချက်များစွာတွေထဲမှာအားပေးတဲ့အကြံပြုချက်တစ်ချက်ကကျွန်တော်တို့ကိုတကယ်ပဲအားတက်စေခဲ့ပါတယ်ကျွန်တော်တို့ကတို့သိစရာတွေအများကြီးလုပ်စရာတွေအများကြီးမင်းတို့လိုတိုးတက်လာအောင်ဖွံ့ဖြိုးလာအောင်တို့လုပ်နိုင်ပါအောင်မလားလုပ်ဖို့အချိန်ကာလဘလောက်တောင်လိုမလဲတို့နောက်မှာဘလောက်တောင်ကြံခဲ့ပြီလဲဆိုတာကိုသူပြန်ပြောခဲ့တာကမင်းတို့အားငယ်စရာမရှိဘူးတောင်ကိုရီးယားဟာလည်းမင်းတို့လိုအခြေအနေမျိုးကိုရင်ဆိုင်ဖြတ်တန်းကြော်လွှားလာခဲ့တာဖြစ်တယ်တောင်ကိုရီးယားက230လောက်အချိန်ယူဖြတ်တန်းခဲ့တဲ့ခရီးကိုမင်းတို့တကယ်ဖြတ်တန်းကျင်တဲ့စိတ်သာရှိရင်230ကြာဖို့အကြောင်းမရှိပါဘူးတဲ့ဘာလို့လဲဆိုတော့တောင်ကိုရီးယားရဲ့အတွေ့အကြုံကနေတဆင့်မင်းတို့ပြန်သင်ယူနိုင်လို့ဖြစ်ပါတယ်တဲ့တောင်ကိုရီးယားကအခက်အခဲတစ်ခုကို၃နှစ်ကြော်ဖြတ်ရတယ်ဆိုရင်မင်းတို့မြန်မာကတစ်နှစ်လောက်နဲ့ကြော်နိုင်တယ်မင်းတို့မှာသင်ခန်းစာယူစရာရှေ့မှာရှိနေတာပဲတဲ့တခုပဲလိုပါတယ်စိတ်ဓာတ်ပြောင်းဖို့ပါပဲတဲ့ကြီးဆိုတဲ့ Government National Plan ကောင်းမွန်အောင်ချမှတ်ဖို့အတွက်နဲ့ကြီးမှာပါဝင်နေသူတွေကကိုယ်နိုင်ငံတိုးတက်ဖို့ဖွံ့ဖြိုးဖို့ဘယ်လိုလုပ်ရမလဲဘယ်လိုကိုကျိုးကိုပယ်ရမလဲကိုကျိုးကိုစွန့်စရာမလိုပါဘူးတဲ့နိုင်ငံအကျိုးလုပ်တဲ့နေရာမှာကိုကျိုးကိုပယ်ဖို့သာလုပ်ပါစွန့်ဖို့မလိုပါဘူးတဲ့ကျွန်တော်နားလည်သလောက်ပေါ့နော်သူပြောလိုက်တာကတော့ no need to abandon need to disallow ပါတဲ့ကိုမတိကိုမတက်ရင်တိတဲ့တက်တဲ့သူတွေကိုခေါင်းဆောင်ခိုင်းပါစီမံချက်ဆွဲခိုင်းပါအားလုံးလိုက်နာအောင်စီမံပါတဲ့ A ဆိုတဲ့ assistant from international community တိုးတက်လာဖို့ဆိုတာကလည်းကြီးကိုလေးစားရင်အလိုလိုပါလာတက်လာမှာဖြစ်ပါတဲ့တဲ့သူတို့တို့ကလည်းသူတို့ရဲ့အိမ်နီးချင်းနိုင်ငံကြီးတခုကစတင်ကူညီခဲ့ပေမဲ့တောင်ကိုရီးယားအကျိုးထက်သူတို့အကျိုးကိုသာအာရုံစိုက်ခဲ့တာမို့လက်တွဲဖြုတ်ခဲ့ရပါတယ်တဲ့လက်တွဲဖြုတ်ပြီးတဲ့နောက်မှာအမှန်တကယ်အကျိုးရှိတဲ့ US နဲ့ဂျပန်အကူအညီများကြောင့်တိုးတက်မှုအခြေခံပေါ်ရောက်ခဲ့ပါတယ်တဲ့အခြေခံလို့ဆိုရတာတကယ်အင်အားကတောင်ကိုရီးယား Government National Plan နဲ့ People Will to Make a Better Country တာဖြစ်ပါတယ်တဲ့ဒါကြောင့်ပြီးဆိုတဲ့ people want to make a better country ကိုအာယုံဆိုင်ဆောင်ရွက်နိုင်ဖို့အတွက်နဲ့ G နဲ့ P ကျွန်တော်တို့အားလုံးစူးစမ်းရပါမယ်တဲ့ဆရာပါမောက်ခကင်အကြံပြုချက်ကတကယ်ကိုကျွန်တော်တို့အတွက်အားပါသူတို့လည်းလူတို့လည်းလူသူတို့လည်းတုံညာကစတို့လည်းတုံညာကစတာပါကျွန်တော်မိတ်ဆွေကိုကျော်ကျော်ဦးကြောက်ကုန်းက Golden Seafood ဆိုင်ပိုင်ရှင်ပြောပြဘူးတာကသူတောင်ကိုရီးယားမှာအလုပ်သွားလုပ်စဉ်တောင်ကိုရီးယားအငါကားကိုစီးရင် driver တက်ထားတဲ့နေကာမျက်မှန်ကို Ray-Ban ကားလို့မြင်မိတဲ့တောင်ကိုရီးယား driver ပြန်ပြောတာကမဟုတ်ဘူးဒါ make in korea စစ်စစ်မင်းတို့နိုင်ငံမှာ US made မှာ Japan made မှာအထင်တကြီး၃လေးရှိလို့လားအဲ့ဒါဆိုရင်တော့မင်းတို့နိုင်ငံဘယ်တော့မှမချမ်းသာဘူးတဲ့သူတို့နိုင်ငံသားတွေရဲ့ people want to make a better country ကအငါကားဆရာပါမကြမ်းအဲ့ဒီလိုပြင်းထန်နေတဲ့ကိုကျွန်တော်တို့ကိုလည်းဆရာ professor kim သမင်းလိုက်ကြွေးတုန်းကကျွန်တော်နဲ့ဘေးချင်းကက်လျက်ထိုင်ရင်မင်းကင်တဲ့ဖုန်းကဘာဖုန်းလဲ samsung လားလို့မေးဘူးပါတယ်မဟုတ်ပါဘူး lenovo ပါဆိုတော့ဘာလို့ samsung မကင်တာလဲလို့မေးခဲ့တာကိုတာမန်မေးခဲ့တယ်ထင်တာခုမှသူတို့ရဲ့ people want to make a better country ကိုနားလည်ပါတော့တယ် driver ကနေ professor government advisor အထိ make in korea ကိုမှ3ကျင်30ကျင်နဲ့စိတ်က
သူတို့နိုင်ငံကိုတိုးတက်စေခြင်းနဲ့စိတ်ဖြစ်နေရပါပဲ။ဒီအကြောင်းတွေကိုတငယ်ချင်းတွေကိုပြန်ပြောပြတော့တငယ်ချင်းအချို့ကဆိုပါတယ်။မင့်မြန်မာမိတ်တွေကကောင်းမှမကောင်းတာကိုကွာတဲ့။မှန်တဲ့တော့မှန်ပါတယ်။သို့တော်လည်းတချို့တော့မိတ်တွေမြန်မာတွေလည်းကောင်းတာရှိပါတယ်။ကျွန်တော်မိတ်ဆွေမွန်အမျိုးသားကိုဝင်းနိုင်တီထောင်ထားတဲ့ Matronic Safeguard Inverter Emergency Lamp နဲ့မီယာမြင့်ဆက်တွေကိုကျွန်တော်သုံးကြည့်ပူပါတယ်။များသောအားဖြင့်အရေးသေးကောင်းပါတယ်။အစင်မတင်လို့တုံးနေရင်ချွေရမှုရှိခဲ့ရင်လည်းဘလောက်အချိန်ကြာပါစေ service center ကိုသာဆက်သွယ်သည်ဖြစ်စေစက်ရုံကိုပြန်ပို့သည်ဖြစ်စေအခမဲ့ပြန်လဲပြုပြင်ပေးနေပါတယ်ဒီလိုအရေးအသွေးနဲ့ဝန်ဆောင်မှုကိုမကောင်းဘူးလို့ဆိုနိုင်မလားသူရေခဲမုန့်နဲ့ရေခဲချောင်းထုတ်ပါသေးတယ် modern ice 9နဲ့ ruby ပြတံများအမည်တို့နဲ့ပေါ့တက်သီးများကိုအယောင်အနှံ့လောက်သာထည့်သွင်းထားပြီးအချို့ကဲအချင်ခဲနဲ့အရသာစီမံထုတ်လုပ်တာမဟုတ်ပါတက်သည့်အစ်စ်ကိုပါရအောင်ထဲ့သွင်းထုတ်လုပ်ပါတယ်ဒီလိုပဲအခြားအခြားသော made in မြန်မာကောင်းတာတွေရှိနေဦးမှာပါကျွန်တော်တို့သူတွေကိုယ်တိုင်ကမြန်မာကိုအထင်တကြီးလေးစားဖို့ကိုယ်နိုင်ငံကထုတ်လုပ်တာကိုအမျက်တနိုးသုံးဖို့ကိုယ်နိုင်ငံဝင်ငွေတိုးမှကိုယ်နိုင်ငံတိုးတက်မယ်ဆိုတာကိုနှစ်နှစ်ကာကနားလည်လက်ခံထားဖို့လိုအပ်နေပါသေးတယ်ထုတ်လုပ်သူများဘက်ကလည်းဒီအချက်တွေကိုပြင်ရပါမယ်အရေးအသွေးကောင်းတာကိုထုတ်မယ်အရသာကောင်းတာကိုထုတ်မယ်မလေးမညာမမှန်ကန်ကန်ထုတ်မယ်ဆိုတဲ့ခံယူချက်ကိုတာမန်မြမဟုတ်ပဲတို့နိုင်ငံတို့လူမျိုးကိုလေးစားစေဖို့ဆိုတဲ့ဥတီချက်မျိုးနဲ့ဆောင်ရွက်ဖို့လိုပါတယ်။ဟာဒီလိုသာအကောင့်တွေထုတ်နေရင်မကြိုက်ဘူးကွာဆိုတဲ့အကြောင်းပြချက်ကိုတည်တည်ချာချာပြန်သုံးသပ်ဖို့လိုပါမယ်။တကယ်အရင်အောင်မကြံအောင်မကြိုက်တာလား။ကိုလိုချင်တဲ့အမျက်မရလို့မကြိုက်တာလား။လိုချင်တဲ့အမျက်ကရောတင့်တင့်ရဲ့လား။ mass production ကိုရောရည်ရွယ်ရဲ့လား။အများကြီးပါ။ကျွန်တော်တို့ people မှာပြင်စရာတွေအများကြီးပါစီကံရှိမှုရောဘလို့အခြေအနေရှိပါသလဲဥပဒေလိုက်နာမှုကရောဒီလိုဆိုတော့တောင်ကိုရီးယားလူမျိုးတွေကတရားရဂိုင်းလုံးစီကံဥပဒေလိုက်နာနေလို့လားလို့မေးစရာရှိပါတယ်ဟုတ်ကဲ့မလိုက်နာဘူးဆိုတာကူးခွင့်မရှိတဲ့နေရာကနေလမ်းကူးဖို့ပြင်တဲ့ចောင်းသားလေးကိုသူ့တငယ်ချင်းကတားလိုက်တာကျွန်တော်ရှေ့မှာပြောခဲ့ပြီးပါပြီမလိုက်နာလို့မရအောင် hidden camera တွေတပ်ဆင်ထားတာပြောခဲ့ပြီးပါပြီနောက်ထပ်ကိုတို့တွေတခုပြောပါအောင်မယ်ကျွန်တော်တို့ဈေးဝယ်ထွက်စင်ကပါကုန်တိုက်တဲ့ကကုတ်ရောင်းတဲ့ဆိုင်မှာကိုအောင်သူထူးကကုတ်တထည်ကြိုက်လို့ဝယ်ပါတယ်ရောင်းဈေးဝန်3သိန်းမှာလိုအပ်တယ်လို့တိုင်းတာဖြတ်တာလုပ်ပြီးတဲ့နောက်ဘောင်ချာယူမှာလားလို့မေးပါတယ်ဘာလို့လဲလေးစိတ်မှာဘောင်ချာပြရမှာလားဆိုတော့မဟုတ်ပါဘူးတဲ့လေးစိတ်မှာဘာအထောက်ထားမှမလို့ပဲတဲလို့ရပါတယ်တဲ့ဘောင်ချာမယူရင်ဈေးချော့ဘောင်ချာမယူရင်ဈေးချော့မှာမို့ပါတဲ့ဟာဟာမြမအခွန်မှုတွေကိုဒီလိုလာပတ်လို့ဘယ်ရမလဲလေသိတာပေါ့ဒီကောင်နေအခွန်ရှောင်ဖို့ပြေစာမပေးပဲရောင်းဖို့ကြိုးစားတာမြမအခွန်မှုတွေပဲအခွန်ဆိုတာဗာလဲကောင်းကောင်းသိပြီးသားပြေစာမယူဘူးလျှော့လိုက်ပါပေါ့ကျောင်းပြန်ရောက်တော့ဆရာကင်ကိုမေးပါတယ်ဒါအခွန်ရှောင်တာမဟုတ်လားဆိုတော့ရီးပါတယ်လူတွေလေးတဲ့တခွန်းနဲ့ဖြေပါတယ်ဆိုချင်တာကသူတို့လဲရာနှုန်းပြေလိုက်နာတာတော့မဟုတ်ပါဘူးစီကံဖောက်တဲ့ဥပဒေနောက်ခိုင်းတာတွေရှိပါတယ်သို့တော့ဆရာကင်ကဆက်ပြောပါတယ်မင်းတို့လိုတူရစ်တွေတဲ့ကတခါတရံလာသူလို့ယူဆရင်အဲ့ဒီလိုလုပ်ပေမဲ့ကိုရီးယားချင်းချင်းမလုပ်ပါဘူးတဲ့အများစုက credit card system ကိုသုံးတာမို့ငွေသားမပေးပဲစနစ်ထဲကနေပြေစာတောင်းယူတာမို့ပါတဲ့လုံးလုံးမရအောင်စနစ်ကိုပြင်ထားတော့မဖြစ်မနေလိုက်နာရတာပေါ့စီကဥပဒေကိုအားလုံးမလိုက်နာပေမဲ့အများစုကလိုက်နာလာတဲ့အခါဒီလိုတိုးတက်ပါတယ်ကျွန်တော်တို့ရောဘာလုပ်ကြမလဲနွားနို့ဒပလင်းစီလာထည့်ပေးပါလို့နှိုးဆော်ပြီးရိုက်ပတ်ကာထားတဲ့အခန်းထဲမှာဆင့်အိုထားပေးလိုက်တာရေအိုးဖြစ်သွားသလိုသူလုံးမငါလုံးမယ်ငါတယောက်နဲ့မသိတာပါဘူးသူတို့အရင်လိုက်နာလေတို့လည်းလိုက်နာမှာပေါ့ဆိုတော့လက်ညှိုးများနဲ့မြမာပြည်လုံးနေလို့ကတော့လက်တမ်းများနဲ့ဂျီဘလိုပလန်ချချ sorry ပါလို့ပဲဆိုရပါလိမ့်မယ်ဂျီမကောင်းလို့ပါဂျီကောင်းရင်တို့လိုက်နာမယ်လို့ဆိုမဲ့အစားပီကောင်းဖို့တို့တာဝန်ဟေးလို့များလိုက်နာကြရင်မြမာပြည်ကြီးတိုးတက်ဖို့တည်ကြနေပါလိမ့်မယ်လို့ကျွန်တော် audio book ပိုင်းဆက်ကနေ live key 7အနေနဲ့တင်ဆက်ထားတယ်မောင်မျိုးထွတ်ရုခဗေဒရေးသားထားတဲ့ကိုရီးယားတို့အခွန်စနစ်အပြောင်းဒစီတစောင်းဆိုတဲ့စာအုပ်ထဲကစာပိုက်တချို့ကိုတင်ဆက်လုပ်ပြီးပါပြီ။ဤစာအုပ်ကိုရေးသားသူမောင်မျိုးထွတ်ရုခဗေဒကိုလည်းအထူးကျေးဇူးတင်ပါတယ်။ကျွန်တော်နိုင်ငံသားတွေလည်းတောင်ကိုရီးယားနိုင်ငံလိုမျိုးအလူခန့်နိုင်ငံမှသည်အလူရှင်နိုင်ငံဖြစ်အောင်ကြိုးစားကြဖို့တိုက်တွန်းလိုက်ပါတယ်။လောလောဆယ်မှာတော့မတရားဖန်ဆီးခံထားရတဲ့ခေါင်းဆောင်များနဲ့ပြည်သူများအားလုံးအမှန်တရားရဲ့အနစ်သာရကိုအမြန်ဆုံးရရှိခံစားနိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ် Oreo Book by Set